မင်္ဂလာညချမ်းပါရှင်ဒီကနေ့စက်တဘာလ22ရက်ည9နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီတပ်ရဲ့လက်နက်ပွဲစားဒေါက်တာထွန်းမင်းလက်ထိုင်းမှာအဖမ်းခံရတဲ့သတင်းကျန်းခံရေးပါတီဥက္ကဋ္ဌတာဝန်ကိုကျန်းမာရေးကြောင့်ဆိုပြီးဦးတန်းထေကဥခင်ရီထံလွှဲပြောင်းတဲ့သတင်းတော်လန်ရင်ဝင်ငွေရနေတဲ့ PDF online game တွေကိုပိတ်ပင်ဖို့စစ်ကောင်စီကအမိန့်ထုတ်တဲ့သတင်းနဲ့တူမြိုင်မြို့နယ်မှာကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်အထိုင်ချထားတဲ့ရွာကိုတိုက်ခိုက်ရာ6ဦးသေဆုံးတဲ့တွင်အဆရှိတဲ့တွင်တွေကိုတင်ဆက်ပေးသွားမှာပါရှင်စစ်ကောင်စီတပ်ရဲ့လက်နက်ပွဲစားဒေါက်တာထွန်းမင်းလက်ထိုင်းမှာအဖမ်းခံရတဲ့တွင်နဲ့ဆက်လိုက်ချင်ပါတယ်မြန်မာစစ်တပ်အတွက်လက်နက်တင်သွင်းသူတအုပ်ဖြစ်တဲ့ Stars Fire Group လုပ်ငန်းစုပိုင်ရှင်ဒေါက်တာထွန်းမင်းလက်ကိုမူရစေဝအပါဝင်ငွေကြေးခဝါချမှုနဲ့ထိုင်းနိုင်ငံဘန်ကောက်မြို့မှာရဲတပ်ဖွဲ့ကဖမ်းဆီးပြီးအမှုဖွင့်ထားကြောင်း Justice for Myanmar အဖွဲ့ကဆိုပါတယ်ထိုင်းတော်ဝင်ရဲတပ်ဖွဲ့တရင်နဲ့ပြန်ကြိုက်ဌာနထုတ်ပြန်ချက်မှာထိုင်းရဲတပ်ဖွဲ့စစ်တပ်မူရစေဝတိုက်ဖြတ်ရေးတပ်ဖွဲ့တွေနဲ့တာဝန်ရှိသူတွေကစက်တင်ဘာလ18ရက်မနက်6နာရီကအသက်53နှစ်ရှိမြန်မာအမျိုးသားတဦးအသက်38နှစ်အရွယ်ရှိထိုင်းအမျိုးသားတဦး44နှစ်အရွယ်ရှိထိုင်းအမျိုးသမီးတဦးအသက်50အရွယ်ရှိထိုင်းအမျိုးသမီးတဦးတို့ကိုတဖက်နိုင်ငံကမူရစ်ဆေးဝါးတည်ဆောင်လာမှုနဲ့ဖမ်းဆီးလိုက်ကြောင်း၎င်းတို့နဲ့အတူထိုင်းဘက်တန်းတရာခန့်တန်ဖိုးရှိတဲ့မူရစ်ဆေးဝါးနဲ့အဖို့တန်ပစ္စည်းတွေနဲ့အတူဖမ်းဆီးရမိကြောင်းဖော်ပြထားပါတယ်ဖမ်းဆီးခံရတဲ့မြန်မာအမျိုးသားရဲ့အမိနဲ့ဖမ်းခံရတဲ့နေရာကိုထိုင်းရဲ့တပ်ဖွဲ့ထုတ်ပြန်ချက်မှာဖော်ပြထားခြင်းမရှိပေမဲ့လည်း Justice for Myanmar အဖွဲ့နဲ့မြန်မာနောင်သတင်းဌာနတို့ကတော့မြမစစ်တပ်အတွက်လက်နက်တင်သွင်းသူတအုပ်ဖြစ်တဲ့ Stars Fire Group လုပ်ငန်းစုပိုင်ရှင်ဒေါက်တာထွန်းမင်းလက်ဖြစ်ကြောင်းဖော်ပြထားပါတယ်။ Justice for Myanmar အဖွဲ့ရဲ့အဆိုအရဒေါက်တာထွန်းမင်းလက်ဟာထိုင်းနိုင်ငံရဲ့အထက်လွှတ်တော်အမတ်တအုပ်ဖြစ်တဲ့ Yubagit Pacharian Khun အပါအဝင်နဲ့တခြားထိုင်းလုပ်ငန်းရှင်တို့ပူးပေါင်းတည်ထောင်ထားတဲ့ထိုင်းမြန်မာဖက်ဆက်လုပ်ငန်းစု LUR Group ကတဆင့်ငွေကြေးခဝါချမှုတွေကျူးလွန်နေတယ်လို့သတ်မှတ်ခံထားရတာဖြစ်တယ်လို့သိရပါတယ်။ဒေါက်တာထွန်းမင်းလက်ရဲ့ Star Sapphire လုပ်ငန်းစုဟာမြန်မာစစ်တပ်ပိုင်းစီးပွားရေးလုပ်ငန်းစုတွေနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်နေတဲ့အပြင်မြန်မာလေတပ်အတွက်လည်းလိုအပ်တဲ့ကိရိယာပစ္စည်းတွေနဲ့အသုံးဆောင်တွေကိုတင်သွင်းခွင့်ရနေတဲ့ကုမ္ပဏီဖြစ်ပါတယ်။အဓိကအဖြစ်သူဟာဣသရေလလို့ကင်းထောက် drone တွေ၊လေယာဉ်တွေအတွက်အပိုပစ္စည်းတွေကိုတင်သွင်းပေးနေသူဖြစ်ကြောင်းသိရပါတယ်ရှင်။စစ်ကောင်စီရဲ့ပြည်ထောင်စုဝန်ကြီးတာဝန်ကနေအနားယူခဲ့ကြတဲ့ကကျန်းခံရေးပါတီဥက္ကဋ္ဌဖြစ်လာမယ်လို့ထင်ကြေးပေးခံရတဲ့ဦးခင်ကြီးဟာလွန်ခဲ့တဲ့ရက်တက်တစ်ပတ်ကပါတီဥက္ကဋ္ဌဖြစ်လာပါတယ်။စက်တင်ဘာ14ရက်မှာပါတီဥက္ကဋ္ဌဦးတန်းထေဟာခါခွဲစိတ်ထားတဲ့ကျန်းမာရေးခြေနေကြောင့်ဥက္ကဋ္ဌတာဝန်ကိုဗဟိုအလုံးမှုဆောင်အစည်းအဝေးခေါ်ပြီးဒုတိယဥက္ကဋ္ဌဦးခင်ကြီးထံခိတ္တလွှဲအပ်ပေးလိုက်တဲ့ကြောင်းပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလမြင့်ကပြောကြောင်း BBC ရဲ့သတင်းတက်မှာဖော်ပြထားပါတယ်။ပါတီဥက္ကဋ္ဌတာဝန်ကိုကျမ်းမာရေးကြောင့်ဥခင်ကြီးကိုလွှဲပြောင်းပေးခဲ့တဲ့ဆိုပေမဲ့ဥတန်းထေဟာပါတီရုံးချုပ်မှာရုံးလာတက်နေသေးတဲ့အကြောင်းပါတီဌာနချုပ်ကသတင်းရင့်မြစ်တွေစီကသိရပါဗျ။လာမယ့်အောက်တိုဘာလ3မှာပြုလုပ်မဲ့ပါတီညီလာခံမှာတော့ဥက္ကဋ္ဌ၊ဒုဥက္ကဋ္ဌအထွေထွေအတွင်းရင်းမှုတွေအပါအဝင်ဗဟိုအလုံးအမှုဆောင်တစ်တွေကိုရွေးချယ်ဖို့ရှိနေပါဗျ။ပါတီဗဟိုအလုံးမှုဆောင်ဖြစ်ရွေးချယ်ခံဖို့အဆိုပြုထားသူ80ကျော်ရှိပြီးအဲ့ဒီထဲက45ယောက်ကိုရွေးချယ်ဖို့ရှိတဲ့အကြောင်းပါတီထိပ်ပိုင်းခေါင်းဆောင်တွေစီကစုံစမ်းသိရှိရပါတယ်ရှင်။ဆက်အာနာရှင်ဖြုတ်ချရေးရန်ပုံငွေရှာဖွေဖို့လူငယ်တွေတီထွင်ဖန်တီးထားတဲ့ online game အမျိုးအစားတွေကိုပိတ်ပင်ဖို့ကြော်ညာထည့်သွင်းသူတွေကိုဖော်ထုတ်ဖို့စစ်ကောင်စီကညွှန်ကြားလိုက်ပါတယ်။နယ်လုံးဝင်ကြီးပုံမူကြီးဝင်းတင်စိုးလက်မှတ်နဲ့စကိုင်းတိုင်းတွင်ဌာနဆိုင်ရာတွေကိုစက်တင်ဘာ22ရက်ကညွှန်ကြားစာမှာလက်ကင်ဖုန်းတွေမှာထည့်သွင်းကစားတဲ့ PDF game တွေကိုအရေးယူဖို့အမိန့်ပေးထားတာကိုတွေ့ရပါတယ်။လက်ကင်ဖုန်းတွေမှာ PDF game application တွေထည့်သွင်းကစားနေကြောင်းအဲ့ဒီ game တွေကတော့ PDF Hero, PDF Hero 2, Endgame Union, Multiplayer World of Heroes တို့ဖြစ်ပြီးစစ်တိုက်ကစားဖို့လိုအပ်တဲ့ကြီးစံကိုဂိမ်းမှာပါဝင်တဲ့ကြော်ညာတွေကြည့်ပြီးတော့ဖြည့်တင်းရကြောင်းစစ်ကောင်စီညွှန်ကြားစာမှာပါဝင်ပါတယ်။အဲ့ဒီဂိမ်းကိုဆော့ကစားသူတွေကကြော်ညာတွေအားလုံးကြည့်ရှုရင်အလူငွေ50ကျပ်အလိုလျောက်ပေးသွင်းပြီးဖြစ်တယ်လို့လည်းစစ်ကောင်စီကဆိုထားပါတယ်။စစ်ဆေးရေးဂိတ်တွေမှာပြည်သူတွေရဲ့လက်ကင်ဖုန်းတွင် PDF game ရှိမရှိစစ်ဆေးဖို့စစ်ကောင်စီကစီစဉ်ထားပါတယ်။ဒါပြင်အခကျင်းငွေပေးပြီးတော့ကြော်ညာထည့်သွင်းနေတဲ့လုပ်ငန်းရှင်တွေကိုဖော်ထုတ်အရေးယူခြင်းတွေပြုလုပ်သွားဖို့အကြောင်းကြားပါတယ်လို့စစ်ကောင်စီရဲ့ညွှန်ကြားစာမှာတွေ့ရကြောင်းမြန်မာနောင်ရဲ့သတင်းတက်မှာဖော်ပြထားပါတယ်ရှင်။နောက်
ောက်ဆုံးသတင်းဆက်ပေးချင်တဲ့သတင်းကတော့မကွေးတိုင်းမြန်မြုန်နယ်တရက်ကွာပြူစောထီးကျေးရွာမှာအထိုင်ချထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုကာကွယ်ရေးတပ်ဖွဲ့30ကျော်ကပူပေါင်းတိုက်ခိုက်ခဲ့ရာ5ဦးထပ်မံတေဆုံးသွားပြီးဒဏ်ရာရသူတွေအများအပြားရှိကြောင်းဝန်ပလွေပြောက်ကြားတပ်ဖွဲ့မြိုင်ကစက်တင်ဘာ22ရက်ဒီကနေ့မှာထုတ်ပြန်ထားပါတယ်။စက်တင်ဘာလ19ရက်ညနေ9နာရီချိန်မှာစနိုက်ပါတမဦးစွာပစ်ခတ်တိုက်ခိုက်ခဲ့ရာမျောစင်ပေါ်မှာရှိတဲ့ပြူစောထီး2ဦးတေဆုံးသွားတယ်လို့ဆိုပါတယ်။အဲ့နောက်မှာလက်နက်ကြီးတွေနဲ့ပစ်ခတ်ဖို့အသင်းဆောင်နေတဲ့တပ်ဖွဲ့တွေကလက်လုံလက်နက်ကြီးတွေနဲ့အချက်ပေါင်း150ခန်းပစ်ခတ်တိုက်ခိုက်ခဲ့ကြောင်းဖော်ပြထားပါတယ်။လက်နက်ကြီးတွေနဲ့ပစ်ခတ်နေချိန်မှာ drone နဲ့ဘုံကျဲပြီးတော့လက်နက်ငယ်အော်တိုတနက်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားနဲ့ပြူစောထီး6ဦးသေဆုံးကြောင်းမျက်မြင်တွေ့ရှိရပြီး၎င်းတို့ထက်ပုံမှန်များပြနိုင်ကြောင်းဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဘက်ကလည်း60မမဆက်ကလေး G3 တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးအပြန်အလှန်ပစ်ခတ်မှုတနားရီကြာမြင့်ခဲ့ပြီးနောက်ကာကွယ်ရေးစုပေါင်းတပ်ဖွဲ့ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရှင်။ဟုတ်ဆွဲပြီးလွတ်ချလာ။ငါပြစ်မယ်နော်။ပြပြပြ။ဟုတ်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 လာလာဆုတ်မယ်ဆုတ်မယ်လာ။ရရကိုလည်းကိုလည်းလွတ်နေနေသွားတော့မမစပါပဲ Hello ပါသားလေးပြီးတော့ပြန်ပြေးတာလားကြည့်ကောင်းမပြင်းနဲ့ဆုံမယ်ဆုံမယ်ဆွဲလိုက်တော့ဆွဲလိုက်တော့ဆုံမယ်ဆုံမယ်ထက်ကုန်မဇ္ဈိမယစက်တင်ဘာလ22ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးရန်နဲ့ပေါင်းကကင်းဝေးကြပါစေရှင်